ฮกกี้ยานี่บีดอพอดีอัตราเปลี่ยนกูมาอะกูน้าวซ้องถั่วตาดาก็รอดีมาเฟซอัตราลิเฟซอัตราดีคอลลาเจนกลูตาโอปายซีมันนี่บาอะเตถั่วเตฮูกูกิยานี่ปิยอลิฮัลโหลอะลองเวมิงลาบายซีบิวตี้บายเนเนคอสเมติกยูทูบชานเนลนี่ก็นี่เปลี่ยนเลยจูซูไลปายดีนี่อะจองอะหยาลิก็รอฮูกูกิรีวิวลิฮูกูกิโอมาเฟซลาบอดี้ลาสรอบอดี้เยဆိုပြီးတော့မိကုံးလေးရှိလို့အဖြေလေးနဲ့ပေါ့နော်ဟိုကိုကီရဲ့ဒီ body care ကို step light လေးကို review လေးပေးသွားပါမယ်ဟိုကိုကီက step light မပြောခင်မှာအယုံဆုံးနေနဲ့ဟိုကိုကီကဘာပြီးရင်ဘာပြီးရင်ဘာပြီးရင်ဘယ်လိုမျိုးထွက်လဲဆိုတာလေးကိုစကြပြမယ်တီးတလောက်ဆိုရင်အယုံဆုံးနေနဲ့ဟိုကိုကီကဒီကောင်လေးအရင်ထွက်တယ်ဒါကတော့ hair and full cream ပေါ့နော်ဒီဥစားလေးအရင်စထွက်တယ်ပြီးတော့သူကနောက်ဆက်ပြထွက်တယ်ဆက်ပြကိုမှဒါကတော့ new ဆိုပြီးတော့packaging ethic လေးနဲ့packaging အဟောင်းလေးကဒီစက်ကူ box လေးနဲ့လာရေပေါ့နော်အဲ့အားလေးက packaging အဟောင်းလေးကတော့မရှိတော့ကုန်သွားပြီပေါ့နော်ဒါကတော့ packaging ethic လေးပါလို့နော်ဒီဥစားလေးထွက်တယ်ပြီးတော့သူကlotion အရင်စားထွက်တယ်ထင်တယ်ပေါ့နော် lotion လေးကလေဒီမှာ new ဆိုပြီးတော့ lotion လေးထွက်တယ် lotion လေးက glutar ပါတယ်ရမိုက်ပြီးလို့ရှိရင် serum လေးထွက်တယ်ဒါကြတော့ body serum ပေါ့နော်ဒီဥစား face မရဘူးเนาะအဲဒါလေးကကြတော့ serum လေးထွက်တယ်ပြီးတော့နောက်ထပ်တစ်ခုကတော့ face address ဆိုပြီးတော့သူက collagen ရောကူတာရောပါရဲ့ဥစ္စာဒါလေးကဘယ်လိုလူမျိုးရဲ့အတွက်ကောင်းလဲဆိုတာနောက်မှဆက်ပြောပြမယ်ကွယ်ဒီမှာပေါ့နော်ဒီလိုပုံစံလေးဒါ tools in one ဆိုပြီးဒီလိုအရင်ရှင်းဖို့ကောင်းတဲ့ပုံစံလေးနဲ့လာရဲပေါ့နော်ဒါကတော့ဟိုကိုကီရဲ့ထွက်သမျှကိုအရင်ဦးဆုံးအနေနဲ့ပြောပြပေးတာနော်ဟိုကိုကီကနေပြီးတော့ဗာလေးတွေထွက်လဲဆိုတာသိသွားပြီအဲ့ဒီတော့အရင်ဦးဆုံးအနေနဲ့ဒီ channel လေးမှာဘယ်ဗီဒီယိုကိုတင်ပြီးသွားပြီလဲဆိုရင်တော့ဒီဆက်ပြဗီဒီယိုပေါ့နော်ဒီဆက်ပြဗီဒီယိုလေးကိုတော့တင်ပြီးသွားပြီဒီစုပ်လေးကို review ပေးပြီးသွားပြီဒီ Hokoki Baby Cream လေးကိုဗီဒီယိုတင်ထားဘူးတယ်ကြည့်ပြီးရလူတော့နဲလောက်မယ်ထင်တယ်ဒါပေမဲ့ဗီဒီယိုတင်တာနည်းနည်းညှိသွားလို့ပေါ့နော်ဒီဘယ်လိုပြောရမလဲဒီ cream လိမ့်ပြတာအလိုမျိုးတိတ်အစင်မပြေဖြစ်သွားတဲ့အတွက်ကြောင့်အဲ့ဟာလေးကိုဖြတ်လိုက်တယ်အခုအိမ်မှာသုံးနေတာကုံတော့မယ်အဲ့ဒါကုံရင်အသေးထပ်ထုံးမယ်အဲ့ကြလို့ရှိရင်ဒီ Hokoki Baby ကိုတီးတဲ့hands and full cream လေးကိုတီးတဲ့ review လေးလာပေးပေးမယ်နော်ဒါကတော့သုံးဘူးတဲ့ဟာကိုပြောပြတာသုံးဘူးတဲ့ဥစ္စာဆိုလို့ရှိရင်ဒီဆက်ပြာလေးသုံးဘူးတယ်ပြီးရင်ဒီကောင်လေးသုံးဘူးတယ်ဒီနှစ်ခုသုံးဘူးတယ်ဒီနှစ်ခုသုံးဘူးတော့သူ့ရဲ့ review ပြီးပြီသူက review ပြီးပြီမယ်အဲဖြတ်လိုက်ရတဲ့အတွက်ကြောင့်ဒါအစ်စ်ထပ်ပြီးတော့လာခဲ့မယ်ပေါ့နော်ဟမ်နောက်ထပ်လေပြီးတော့ဒီဥစ္စာလေးဒီဟာလေးတွေပြီးလို့ရှိရင်ဒီဥစ္စာလေးတွေကိုသုံးတော့မသုံးမှုသေးဘူးဒါနဲ့ရောင်းနေတဲ့သူဆိုတော့သူ့အနေနဲ့သူအနေချင်းလောက်ကတော့တည်တယ်ပေါ့နော်အဲ့တော့တည်တဲ့ဥစ္စာလေးကို review လေးတင်ချပြချက်သွားပါမယ် Okay ဒါဆိုရင် cream စမယ် cream ဆိုလို့ရှိရင်ဘလောက်ထိကောင်းလဲသိလားသူကလေသူရဲ့ဟာရအကုန်လုံး host minute နဲ့လောက်ထားရတဲ့အတွက်ဒီတခြားတာမန် noteဒီလေလောက်ထားရ product တွေထက်ဆိုင်သူကပို့ပြီးတော့အနံ့လေးကစိနံ့လေးဘက်ကိုသွားရတယ်ဒါပေမဲ့3 in 3 in 3 in နဲ့မှသူကနေသူရင်ပြီးတော့လေအနံ့လေးကတော်လေးမိုက်တယ်ကွာအနံ့တအားမှုရမှကြိုက်လို့ဆိုရင်အစင်ပြေရသူကလေအဲသူ့ကိုဓာဘူးမကုန်ခင်ကွာလုံးဝ reset ကအမရွတ်ကလေးတွေမှိန်သွားတဲ့အပြင်မှာသူတုံးတဆင့်တက်သွားတယ်လိမ့်နေနေကွာဘယ်ကိုလိမ့်လိုက်လိမ့်ပြီးလို့ရှိရင်ညာဘက်ကိုကြည့်ကြည့်လိုက်ညာဘက်ကပါအသားလေးဘယ်ကိုလိမ့်လိုက်ကွာဘယ်ကိုလိမ့်ပြီးသွားလို့ရှိရင်ဘယ်နဲ့ညာနဲ့ရှင်းကြည့်ဘယ်ဘက်ကတဆင့်ဝင်းနေသူကလိမ့်နေတဲ့အချိန်မှာလဲဝင်းနေလိမ့်ပြီးလို့ရှိရင်လဲသူ့ရဲ့အာလေးတရားအစင်ပြေကွာအမရွတ်ကလေးဆိုတော့တော်လေးကိုမှိန်သွားတာကွာအဲ့မှာတော်တော်ကြိုက်သွားတဲ့ဒီဥစ္စာကလေးတကယ်ကြီးလေကောင်းတယ်ဒီဥစ္စာတဘူးကိုကတုံးကြည့်ကြည့်ဘာမှထူးခြားမှုမရှိဘူးဆိုရင်လာပြောရန်ကောင်းလို့ဒီဥစ္စာလေးလေဒါကတော့ဒါဟိုကူကီရဲ့review လေးသူရဲ့တက်ချာကကြောင်နည်းနည်းလေးပြစ်တယ်ဆွဲရတယ်ပေါ့နော်အဲ့လိုမျိုးဆိုရင်တိတ်မဆွဲချင်ဘူးဆိုရင်လေဒီဟိုကူကီစီရမ်လေးကိုတောက်ကနေထည့်လိုက်ကွာပြီးရောပြီးတော့လေအဲ့ဒါဆိုရင်ဆွဲရတာပိုကောင်းတယ်အသားရဲ့စိတ်ဝင်မှုကလည်းပိုပြီးတော့မြန်တယ်သူ့ ਈ ပဲလိမ့်တာတက်စားလို့ရှိရင်လေဒီကောင်လေးကတော့တော်တော်ကောင်းတယ်တော်တော်များများလေးတုံးဘူးကြရဲကွာတကယ်လို့မတုံးဘူးသေးဘူးဆိုရင်ဓာဘူးလောက်တော့ဝယ်ပြီးတော့တုံးကြည့်ကြည့်အရန်မိုက်တယ်သူက hand နဲ့ဖူကွာဒီခြေတော်လေးတွေတို့ပြီးလို့ရှိရင်ဒီလက်ဖမိုးလေးတွေတို့အဲ့ဒါလေးလေအခုဆိုလို့ရှိရင်စောင်းနေဆိုပိုဆွဲရဲကွာပတ်ကြရဲအသား၆တာပိုဆွဲလေးအရောင်အဲ့ဒါလေးကိုလိမ့်ကြည့်ပါလို့နော်ဒါကတော့ဒါဟိုကိုကီhand and food
พรีเออร์รีวิวเลยฮันลี่ดีโอเลยไหมดีน่าลี่ดีโอเลยไหมเป็นชีพมูลี่ดีโอเลยไหมปงมันเลยไหมมันน่าเยี่ยชอบเยี่ยชัยเนี่ยย่าเอียวเองอันนี้เชียร์ละดิซีดิอันนี้เชียร์ไอ้หน้าเชียร์แม่เลยเนาะไอ้หน้าเชียร์แต่นี่โอ้หน้าเชียร์ปงมันเลยเลยไหมอย่างเนี่ยน่าเป็นเราตัวตีตาเสียไหมเปล่าเองเนาะไอ้เราเด็กขามาสโลชินเลยดีฮันลี่เลยจะไปดูต้องไปปูบิโออันนี้จริงกันเลยอ่ะส่วนลูชินนามิเนาะลูชินนามิลูชินอะไรตุกัดดีมั้ยกลูตาบอดี้ลูชินพิเศษด้วยจ้า SPF ก็เลย60ปลัดปาปลัดปลัดปลัดไปก็อันนี้ตัวตุกัดเนบมาเลยมั้ยส่วนอเซมเนี่ยอ่ะมาตะคู่จัญญาวินมั้ยเนาะเนาะตุกัดเลยมวยชาတော့ตาไม่ผิดไปตุ้ยเยอะอีกาตุ้ยเยดีอนิกาจ้าတော့อายิงปิดลนน่ะมันก็หอบปูป่ะตัวเจเจลีเป้มวยชายิงผิดไปแล้วมันขันซ้ายอ่ะไอ้ตัวบลูเลยมั้ยติล่ะดีองค์ษาเลยดีวาสลีนก็ทุบเดดีอะโลhello hello suti เนาะ hello suti lotion เลยเวไลด่าหมดเลยตะชาวาชาแท้ปูပြီးတော့ဖြည့်ပြီးရဲ့ lotion လေးဝယ်အဲ့လိုဝယ်တဲ့ရွှေရင်အေးအဲ့အဲ့လိုလေးဝယ်လိုက်လို့ရှိရင်ဒီဟာလေးကိုစခွတ်တိုက်ပြီးရဲ့အချိန်ရဲ့ညဘက်အိတ်တဲ့အချိန်မြေမှာလူအဲဒီဟာလေးနဲ့ဒီဟာလေးကိုပေါင်းပြီးတော့နေဘက်ကိုလူပေးအဲ့ဒါဆိုလို့ရှိရင်ပို့ပြီးတော့အဆင်ပြေရဲ့ကွာမွားချာတက်အရန်ဖြစ်ပေးရရဲ့မွားချာတက်တိတ်မဖြစ်ပေးပဲနဲ့နေကာပေးရရဲ့ဆိုပြီးအဲ့လိုမျိုးတွဲထားရတဲ့ကြပေါ့နော်ဒါဆိုရင်လည်းဒီလိုမျိုးနှစ်ဖို့ဝယ်ထားရင်ဘယ်လိုလင်းရမလဲဆိုတာတည်တိုင်းနော်သူ့ကြီးပဲမလင်းချင်ရင်ဒီဟိုကိုကြီးစီရန်လေးနဲ့တွဲလင်းဒီလိုမျိုးဆိုရင် perfect ပဲအဲ့မှာလေဒီဆက်ပြားလေးကိုတိုက်မယ်ပြီးရင်ဒီလိုရှင်းလေးကိုဒီစီပဲလေးနဲ့တွဲလိမ့်မယ်ပြီးလို့ရှင်ဟန်လေးတွေဖူလေးတွေကိုဒီဥစားလေးလိမ့်လိမ့်ပေးမယ်တနည်းကိုနှစ်ကြိမ်နဲ့အများကြီးမလိမ့်နဲ့ကွာအဲ့လိုမျိုးလုပ်ဒီလိုမျိုးဒီလိုမျိုးဒီလိုမျိုးတက်ဆက်ကုံကနဲ့တိတာရယ်တိတိတတာမကုံငင်တိတာရယ်ကွာတိကုံမတိတာရယ်ဆိုတာအတိုင်းပဲပြောလိုက်တာနှစ်ပတ်အတွင်းတိတာရယ်เนาะဆမ်းပြီးတော့အသုံးကြည့်ကြည့်ကွာဒီ brand လေးတွေက time brand ဖြစ်တော့ဈေးလေးကလည်းချိုတယ်အသုံးလဲပြောတယ်ကွာအရန်မိုက်တယ်ဒီဆက်ပြာဆိုလို့ရှင်ဒါသုံးပြီးဒါမှဒါဖြစ်သွားစီရမယ်ကွာဒီလားအရန်မိုက်တယ်ဒီဆက်ပြာ review မှာလည်းတေးချာနည်းနည်းလေးယူတာနဲ့ကွာအညို့လေးအများကြီးထွက်တယ်အဲ့တော့အသုံးခံနေထဲပါရယ်ကွာအားကြောင့်ဆမ်းပြီးတော့အသုံးကြည့်ကြည့်ပါလို့ဒါစလောက်ဆိုလို့ရှိရင်တော့ဒီဟိုကိုကီလိုရှင်းလေးပေါ်ဒီကဲပေါ့နော်ဟောကိုကိုကီပေါ်ဒီကဲအပိုင်းလေးကိုရီဗျူးလေးပေးပါလို့ပြောထားတဲ့မိသားရဲ့သူလေးလေတိလောက်ပြီပေါ့နော်ဒါပေမဲ့အခုပြောနေနေမှရှင်းလိုက်တာပဲဖြစ်ဖြစ်ထပ်ပြီးတော့တည်ကျင်တာလေးရှိဖြစ်ရှိရင်ပဲဖြစ်ဖြစ် comment box မှာ channel ပေးလို့ရပါတယ်လို့နော် okay ဒါဆိုရင်အခုဒါလေးကတော့မေးတဲ့ theme တော့မပါဘူးဒါပေမဲ့ဒီတိုင်းလေးပဲကြော်ညာဝင်လိုက်မယ်ပေါ့နော်ဒီဟာလေးရဆိုရင်သူကface at web ပေါ့နော်တကယ်လို့ကိုက body လိမ့်ကျင်နေဆိုလဲဘာမှဖြစ်ဘူးလိမ့်ကျင်လိမ့်လို့ရရဲကွာသူကဈေးလေးနည်းနည်းညရဲဆိုတော့လေ face at web တော့သူကထုတ်ထားဒီမှာတခါရေးပြထားပြီးသားအဓိကကကြာသူကအသားအရည်တင်းရင်းနေပြော့တင်းတိတ်အမဲဆက်တတားရဲကွာအော်ဝက်ချန်သမားဆိုရင်တော့မတုံးသေးတာပိုကောင်းတာပေါ့နော်ဝက်ချန်သမားဆိုရင်တော့မတုံးနဲ့သူကကြာတော့အဓိကကကြာတော့ဒီတင်းတိတ်အမဲဆက်မှဲကြောက်လို့ပုံစံမျိုးကြီးဒီမှာပြထားရဲတလားအဲ့လိုပုံစံမျိုးလေးတတစီရဆိုအဲ့လေသူကကောလာဂျင်မှာအသားရည်တင်းနေကွာဂလူတာပါရဲ့အတွက်ကြောင့်သူကအသားရည်ဝင်းနေပြီးတော့မှဲ့ချောက်တည်လေတင်းတိတ်တည်အဲ့ဒါအရန်တတစီအဲ့တော့တင်းတိတ်သမားဆိုရင်ဒီစီဗန်လေးကိုတုံးကြည့်ကြည့်အရန်မိုက်တယ်ကွာဒီစီဗန်ကိုတစ်ဆက်ဒီစီဗန်ကိုတစ်ဆက်နှစ်ဆက်ရောပြီးတော့ဒါလိမ့်ချလိုက်အဲ့လိုမျိုးဆိုလို့ရှိရင်လည်းမိုက်တယ်ကွာနော်ဒါလေးကတော့ဒါနောက်ဆုံးထွက်တာတဲ့ဥစ္စာလေးပေါ့နော်ဒီဥစ္စာလေးပါလို့โอเคဒါတော့ကျန်ကျန်ဝင်လာအခုလောက်ဆိုရင်တော့ဒီဟိုကိုကီကနေဘာလေးထွက်လဲဘလူလေးဖြစ်လဲအဲအဲ့လေးဒီတားလောက်ပြီပေါ့နော်ဘယ်ဘာလေးကငါလေးတကယ်လို့စမ်းမသုံးကြည့်ရသေးဘူးဆိုလို့ရှိရင်လည်းငါဘာလေးကိုစမ်းသုံးမလဲဆိုတာဒီတားလောက်ပြီပေါ့နော်โอเคဒါဆိုလို့ရှိရင်ဒီဗီဒီယိုလေးကိုဒီညမှာပဲအဆုံးတက်လိုက်ပါတော့မယ်ဒီဗီဒီယိုလေးကိုအခုလိုမျိုးအခုချိန်လေးအဆုံးပြေကြည့်ပြီလို့ကျေးဇူးများကြီးတပါရှင်နောက်ထပ်ဗီဒီယိုလေးနဲ့ပြန်လည်ဆုံတွေ့ပါမယ်တတ